အာရမဝါရသမားတွေကိုတိုက်မယ်လို့ဆုံးဖြတ်ပြီးတော့ကျွန်တော်ဒီထဲကိုရောက်လာဒီရန်သူကိုဒီလိုရင်ဆိုင်လို့ရတယ်ဆိုတာကကျွန်တော်တို့ဤသူကိုပြသနိုင်ခဲ့ပြီပြီးတော့လက်တလုံးမှာလည်းကျွန်တော်တို့နယ်မြေတွေမှာကျွန်တော်တို့ထိုက်တဲ့အားလျော်စွာစုံမပြထားတယ်ကျွန်တော်ကပလဲမြွန်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုထူထောင်ပြီးတော့ဥဆောင်ပြီးတော်လှန်ရေးလုပ်ငန်းတွေကိုဒီဆောင်ရွက်နေခဲ့တဲ့ပလဲမြွန်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ခေါင်းဆောင်ကိုနဂါပေါ့ဒါပေမဲ့အခုကတော့ကျွန်တော်တို့တပ်ကုံရွက်ကုံလွှတ်နိုင်တယ်လောက်လွှတ်မယ်ဆိုပြီးတော့တနိုင်ငံလုံးလွှတ်ချုံတဲ့အဖွဲ့အစည်းတစ်ခုကိုထူထောင်ပြီးတော့ MRDA ဆိုပြီးမြန်မာတော်ဝန်နဂါတပ်တော်ဆိုပြီးထူထောင်လိုက်တယ်ကျွန်တော်ငငယ်ကစစ်သားဖြစ်ချင်းတယ်ဒါပေမဲ့အကြောင်းအကြောင်းကြောင့်စစ်သားတွေကိုဂျွံမုံးစရာတွေတွေ့လာလို့ကျွန်တော်တစ်ဖက်ကဗီဇာလည်းစစ်သားဖြစ်ချင်းပါရက်နဲ့ကျွန်တော်အဲ့ဒီဘဝကိုဆွန့်လွတ်ခဲ့ကျွန်တော်တမတော်အင်ဂျင်နီယာချောင်းတက်ခွန်ရခဲ့ဘူးတယ်တစ်ဖက်ကတက်လက်တက်ချင်းနဲ့တစ်ဖက်ကလည်းဒီစစ်သားလောက်အမကြီးကိုရှက်တာလို့လို့ကြောက်တာလို့လို့ဇနကလည်းဖြစ်ချင်းနဲ့နောက်ဆုံးတော့ကျွန်တော်အဲ့ဒီဘဝကိုဆွန့်လွတ်ပြီးတော့အဲဒီယူရီယာဘက်ကိုရောက်သွားဘူးတယ်အဲ့ဒီရောက်တော့မှပို့ပြီးစိတ်နာတယ်အဲ့ဒီမှာမြင်ရတာနတ်ပြည်ကြနေတာပဲကျွန်တော်တို့နိုင်ငံရဲ့အဲနယ်စည်းကိုကြော်လိုက်တာနဲ့ဟိုဘက်ကတိုင်းပြည်တွေကသူတို့တက်နေကြပြီချမ်းသာနေကြသူတို့နိုင်ငံရောက်သွားတာနတ်ပြည်ရောက်သွားတယ်လို့ပဲအနားရှင်ရှင်တက်တက်ရရနဲ့လူနေမှုအစင်းနဲ့ဘာမှနိုင်မရပို့ပြီးစိတ်နာတယ်ဒီကောင်လေးအဲ့ဒီကပြန်လာတော့ကျွန်တော်ဒီတရုတ်နိုင်ငံဘက်မှာပဲတခါသွားပြီးတော့လှုပ်လှုပ်ဖြစ်တယ်ပြန်လာပြီးတော့ကျွန်တော်ចောင်းဆက်တက်တယ်ចောင်းဆက်တက်ပြီးတော့တတပိတာပွင့်တယ်ဟုတ်တယ်အဲ့ဒါပြီးတော့ကျွန်တော် NGO တစ်ခုမှာတီဗီယောဂတိုက်ဖြတ်ရေးကမ်ပိန်းမှာအလုပ်လုပ်ခဲ့တယ်လှုပ်လှုပ်ပြီးတော့အဲ့ဒီကနေပြီးတော့ထွက်ပြီးတော့ကျွန်တော်ကိုပိုင်ဆိုင်ပြွေးရေးလုပ်တယ်ချက်သွန်းနေခရိုင်ညံနေတရက်ခြံနေပေါ့အဲ့လိုမျိုးလေးတွေကျွန်တော်စုထားတဲ့ငွေလေးနဲ့စိုက်ပြီးတော့အဲ့ဒါတွေလောက်ထားတယ်လောက်ထားတာကကျွန်တော်ခံစားရတယ်တနည်းနည်းနဲ့ပဲရှိသေးတယ်အဲ့တရက်ပင်လေးတွေဆိုလည်းမတည်သေးဘူးပေါ့နော်ငွေလေးတွေချက်သွန်ငင်းနေဆိုလည်းကျွန်တော်အဲ့ဒီတို့2021ဖေဖော်ဝါရီတရက်မှာအာနာသိန်းတော့ကျွန်တော်ကအဲ့ဒီညချက်သွန်ငင်းနေမှာကျွန်တော်ရေသွင်းရင်းနဲ့အတယောက်တည်းအိတ်ပြောနေတာကျွန်တော်အိတ်ရနိုးလာတော့ဖုန်းလိုင်းတွေပြတ်သွားတယ်ပြတ်သွားတဲ့အခါမှာစိတ်ထဲမှာတခုခုလေးနေတယ်လို့ပဲအဲ့မဲ့အနက်စောစောအိမ်ကိုပြန်လာတဲ့အချိန်မှာတော့တရင်ကြပြီဒီစစ်တပ်ကအာဏာသိမ်းလိုက်တယ်ဆိုတော့အဲ့ဒီမှာကျွန်တော်မှတစ်ဖက်ကရင်းထားလဲရှိသမျှအပုံဩပြီးရင်းထားဒီကျက်သွန်ငင်းတွေအဲရာချီမျက်နှာနဲ့အမျက်ပေါ့ကျက်သွန်ငင်းတွေလည်းလှလာကျွန်တော်ဒီကိစ္စကငါတို့ပြည်သူတွေအနေနဲ့ဒီတစ်ခါတော့လုံးဝပြက်ပြက်သားသားဆုံးဖြတ်ပြီးမှဒီကောင်တွေကိုပြက်ပြက်သားသား$9,000မှရတော့မယ်ပြည်သူဘဝလွတ်မြောက်ဖို့တစ်ဖက်ကလည်းငါဒီနေရာကိုရွေးချယ်တော့မှာတစ်ဖက်ကလည်းဒီမှာကျွန်တော်ရှိသမျှလေးမြုံနှံထားတဲ့စိုက်ခင်းနေလှနေကျွန်တော်စိုက်ခင်းနေဒီဘက်မှာလည်းနာမည်ကြီးတယ်အဲ့ဒီတော့ငယ်ရအဲ့ဒီတိကြပါတယ်ဒီဒေသခံတွေဆိုကျွန်တော်စိုက်ပျိုးရေးလုပ်ရင်လည်းအဲ့ဒီတော့ကျွန်တော်စိတ်ပါဝင်စားသွားနေလုပ်ခဲ့တယ်အောင်လဲအောင်မြင်တယ်အဲ့ဒီအောင်မြင်နေတဲ့အသီးပွင့်လေးတွေကိုပြစ်ပြီးတော့ကျွန်တော်ဒီထဲမှာဆန္ဒပြသပိတ်မောက်တဲ့နေရာတွေမှာလိုက်တယ်အဲ့ဒီမှာရန်သူဘက်ကရဲရဲဆက်ဆက်ခြေမုံးနဲ့တတ်ဖြတ်တယ်နောက်ပိုင်းမှာတော့ဒါကအလုံးမဖြစ်တော့ဘူးဆိုပြီးတော့လက်နက်ကင်လမ်းတွေကိုရွှေ့ပြီးဒီမှာရောက်ခဲ့ကျွန်တော်တို့မှာဘယ်ကဘာမှလည်းအားကိုးလို့မရဘယ်ဖွဲ့သီးမှလည်းအားကိုးလို့မရဒီနေ့ကျွန်တော်မြင်တာကအမှန်တရားတစ်ခုအတွက်လူတွေဟာစပွဲပိုင်းပေါ်မှာဖြည့်ရှင်းတဲ့နေစနစ်ကတိတ်ပြီးတော့အလုံးမဖြစ်တော့ဘူးလို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဟန်ဆောင်ပန်းဆောင်စပွဲပိုင်းပေါ်မှာညနာချင်းဆိုင်ပြီးတော့နိုင်ငံရေးဖြည့်ရှင်းကြပေးမယ်လို့စပွဲပိုင်းနောက်ကလက်နက်တွေကိုလှန့်ကြည့်ပြီးတော့မှသူတို့တွေဟာအဆုံးဖြတ်ချကြ။အဲ့တော့လက်နက်ကင်ဖြည့်ရှင်းတာမဟုတ်ရင်လည်းသူတို့တွေရဲ့မျက်လုံးကနောက်ကလက်နက်ကိုလှန့်ကြည့်ပြီးတော့ဆုံးဖြတ်ကြတယ်ဒီကနေ့ကျွန်တော်တို့နိုင်ငံကိုကြည့်လိုက်နော်ကျွန်တော်တို့နိုင်ငံရဲ့ပြဿနာတွေမှာကဘာကလက်ရှောင်နေတယ်ဒီပြဿနာတွေရဲ့နောက်မှာလက်နက်အင်အားကြီးနိုင်ငံတွေရှိနေတော့သူတို့လစ်လူရှုတာအဲ့တော့အဲ့ဒါတွေကိုဘယ်သူမှကျွန်တော်အားမကိုးကျွန်တော်ကိုကိုတိုင်းလက်နက်ကင်ကိုကိုတိုင်းကင်တဲ့လက်နက်ကပြည်သူနောက်လူအတိုင်းဝိုင်းတစ်ခုလုံးအတွက်တရားမျှတမှုဖြစ်စေရငါမသေးသေးရွေးငါနိုင်တဲ့အင်အားနဲ့ဒါကိုလုံမယ်ဆိုပြီးတော့ကျွန်တော်တို့ဒီလမ်းစဉ်ကိုရွေးခဲ့ဘသူအကူညီမှာလဲမျော်လင့်လို့မရတော့တဲ့နောက်ဆုံးဒီတလမ်းကိုပဲရွေးချယ်ခဲ့ကြချီမီနာပေါ်လို့ဘေးစီကဒီတိတော့ဒါရောရဲ့နာမည်ကိုငါတို့ရဲ့ဒီကကျွန်တော်ကလူပုဂ္ဂိုလ်ကိုလည်းတိုက်တာမဟုတ်ကျွန်တော်ကတော့ဒီမယိုးသားတဲ့လူတွေပေါ့ဒီကိုကျိုးရှာတဲ့အတ္တဝါရသမားတွေကဒီတိုင်းပြည်ကိုဒီလိုအုပ်ချုပ်နေရင်တော့နော်ဘယ်တော့မှကောင်းမှာမဟုတ်တော့ကျွန်တော်သတ်မြင်တာစနစ်ဆိုတာလေလူကောင်းရင်အဲ့ဒီစနစ်မကောင်းရင်ကောင်းအောင်ပြင်အုပ်ချုပ်သွားမှာပဲလူက
ကျွန်တော်တို့ဒီသူကိုပြသနေဒီစနစ်ထဲကနေဟိုထွက်ပြီးတော့လက်တလုံးချားနဲ့ပြည်သူကိုဘယ်လိုအနိုင်ကျင့်ရမလို့မသိသားမှာအဲ့တော့ကိုကျိုးရှာတဲ့အတ္တဝါရသမားတွေကဒီတိုင်းပြည်မှာဒီလိုဆက်ပြီးကြီးစိုးနေရင်တော့ငါတို့တွေဘဝကဘာပဲလုပ်နေလုပ်နေဒီနှုံနှုံချာချာဘဝလွတ်မှာမဟုတ်တော့ငါတို့မွေးတဲ့ကလေးတွေရောအစဉ်အဆက်ကပအလဲမှာကျွံမျိုးဖြစ်နေပဲတိုင်းပြည်ရှင်တန်ရအောင်အဲ့ဒီတော့အာ
ကျွန်တော်တို့ပြည်သူကိုပြသနိုင်လို့ရတယ်ဆိုတာကကျွန်တော်ဒီဘဝကိုပိတ်ဆက်ထားပြီးတဲ့နောက်မှာတော့တိုက်သွားမှာပဲ တကယ်အများကြီးကျွန်တော်တို့တိုင်းပြည်မှာဟိုဘာကြောင့်ဒီလိုတိုင်းသူပြည်သားတွေရဲ့ဘဝအနှုံးချဆုတ်ပြတ်သွားတယ်လဲဆိုတဲ့အချက်ကိုပြန်စဉ်းစားလို့ရှင်အဲ့ဒါတော်တော်ဆိုးပါတယ်စစ်ကောင်စီတခုတည်းမဟုတ်ဘူးကျွန်တော်နိုင်ငံမှာလွတ်လပ်ရေးယူပေးတဲ့ဗိုလ်ချုပ်ကိုလည်းကျွန်တော်တို့တလိုင်းသမားအချင်းချင်းပဲပြောရရင်နိုင်ငံကောင်းဆောင်အချင်းချင်းပဲတတ်ပြစ်တယ်အဲ့ဒီနောက်မှာလည်း lesson ကမ်းလာတာကဟိုဒီတိုင်းပြည်ရဲ့အထက်ပိုင်းကောင်းဆောင်တွေကပြည်သူကိုချစ်တဲ့စိတ်ထက် သူတို့အဖွဲ့သေးသူတို့ကိုချစ်တဲ့စိတ်တင်နေပဲအဲ့ဒါသူတို့မှလာမဟုတ်ပြည်သူအချင်းချင်းကြားမှာနိုင်ငံရေးသမားအချင်းချင်းတွေကြားမှာလည်းကြည်ပြန်တော့လဲပြောရမှာအားနာစရာတောင်ကောင်းတယ်အဲလူပြည်အချင်းချင်းလိန်ညာဟန်ဆောင်နေတဲ့လူတွေအများကြီးတွေ့ရတယ်ဒီတော်လိုင်းရေးထဲမှာလည်းတခါတွေ့ပြန်ရော့အခက်ခဲတယ်အများကြီးနိုင်ငံရေးနဲ့စီးပွားရေးလှုပ်ရှားတဲ့လူတွေအများကြီးတွေ့မယိုးသားတဲ့လူတွေညှက်ပါနေသေးတ
Jenaruh dechen, jenaruh wenyang begini, amat cuba. Jenaruh phone ni sabi yang lalu de. Jenaruh naga light de luar itu, sejat de, biar biar orang tuh orang lambiu de. No, minum berdua kain lu dah ni. Jenaruh cincau lah de si. Adi lu minum cincau muri jah, tuh orang lalu de luar jah. No, ngaji kakek lenda kakek de jah ni biro. Jenaruh ada, jodoh bi pautu kita. Jenaruh malam ni asyik ramai siu, esok ramai siu, boleh aku lor. Jenaruh di mana, Thailand, Ali orang, bapa nak boleh lihat cawulat, jenaruh kain bintai gua wenai mal. Adi mah, adi izin mah, jenaruh, tan longli di pihat hari, lawli gua ni bro, singgu gaya de, dumi dumi ani lalau kondo, nau mai, nau lalau awib lana jiri, adi ni ni, lana bayang aja lor. Oh, tan ni nama ni dia bayang, li labi jodah biro, kuga ni, tapak, cara, jenaruh ini adi saudah. Two biar di sausi amalu. Di dalam ini macam ada wan-wan. Di tu dia lama. Jang-jang-jang. Mabaya dia jawi melu. Mabaya ni dia jawi melu. Tapi orang sekarang ni kan. Cenaruh yang tu tidak mampu dah. Di tu dia lama. Yang tu pilih ni lah. Ayo. Tadi yang alia tu. Di tu ya bukan bawa muri ni. No aku nampu ni. Mesti lah ni anak lana kaya. Kandi biar apa. Tak. Oh yang tu. Ah, ini aja mampu ada yang tu. Yang saya kukan tarik lah. Di luar ni, di longjong muat lah. Jono tu, biar tu ya bambu biru ah alai boleh. Eh, di luar ya bambu biru ah ya jono tu malam nak kaya biar dong lah rane. Amnya, aku beli mew nasi ni, mew biar jual itu jono tu. Jangan tu mewah yang, di di sekarang dia jangan pada mewah yang mewah dah mewah lama yang. Jono tin dah naik ni, aku lom jauh jenah ni dia ni, ayah ya tahun ni lain lo, jono le, lom jauh muka beri naik, elu mahu dek cini marok dah, alam dia dah time mew boh ni, terus sekarang cari ni alui, jenah cewa dia jono tin dah naik ni, kau ni asal sekarang ni tua lah dek tu dia, kalain lo jual awam kamu jual dia ni baik dah, jono ni ayah lay dah lay dah, ayah ni terus liye ni lagu juga, dah ka, tiba mah, jono bi tu dia beri tar dek, terus ayah ni kagoh beri tar dek. 龙江木板，帅来着，要不帅着，帅着，帅，帅，帅，卢比，妈妈呀呀，俺们木里个咯，伢子话的，看没人咯，等比方，哦，等有表来打啵，把我那个带过来了，瞧才叫你比方，哦，一度宝马龙华西藏节么系列，一度啵，啊，以前嘞，等片嘞，喏，咋来打嘞，等片嘞，不过，啊，以前等片喏。 Lain aja dia, dia mungkin mah dengar ini lah, dah dia.
อ๋ออาบีจีเนี่ยเหมี่ยวดีเนี่ยลาได้เดชื่อตัวอะไรจันนโรดีตากันดูมีไก่เนี่ยเยอะบ่เดียวถ้าอีเช่นอย่างเพี้ยนหรอจารีด้านอย่างเพี้ยนเราบาดแผลเราโดนสุดหรอไปดูว่าอาบีเบียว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 
老米老呀，爸妈没生么劲，老多了。哎了，今朝都单比内蒙古人要讲人，今朝都比都的内蒙古人讲人家，没有耽误的呗。阿达我记的，喏，阿达我记人呢，来来样样么样，阿达嘛生生吃，喏，没有耽误，阿达瓦拉呢，的阿达嘛瓦拉的讲，阿罗的内蒙古呢，后边阿罗的呀。提供我来养猪了，他妈被带的，俺都是在嘛打的心呢，没有，俺都解剖的也是在嘛的打的心呢嘞，那起码俺都啊，第一点呢，单皮变欧洲，白了嘛，俺都单皮个，不搞啥不，俺都嘞苦猪肉来卤猪他妈的，俺都欧洲的钱，第一点我们表演，俺都过来嘞，卤猪钱的，卤麦钱的，钱娘嘛，单皮也那么嘛，哎哟，俺都过来，但奶奶嘛，第二个傻逼了，他发个，人家干逼了，不过多来人了，他发个，谁个，俺都也过钱的啊的，俺都也咋的打的个。皮皮妈的有多难呀？你那过来，你奶奶面就打红姐，喏，妈的阿爸个爷爷问问，别别在那一地爷红姐，比如露露个十三年的呀嘛，白露十三嘛，哦，白露比如露露呢，瑞松呀嘛，白露那天嘛，露对对的来表我们的奶嘛，你那就打这的苦心呢，比如那身边的，哎，到你那的爷爷的奶我就打不，这个为长辈表态呢，哎，露露。先别往外边查来的，就那伢你来不了，也不好的，嗯，也慢慢的，就那慢慢的来没有答应，来个阿伯说不了，哎，你路比我查的。第一天都过，第二天山路也来出来个，就那路，你都过别打难挨的，比如来到老马来，就那路南面的嘛，就那路台灯阿廖是吧，树木别查的。大伙，奶奶、爷爷个，心里的比都露露，都来一因阿祖的个，就那路，咱奶奶咪，咱的婆的先比了，西安的比了，哦，路标么？南边，他奶奶的个，南边的苏拉的，南边的路标了，奶奶姐姐，咱的边奶奶的个，喏，哎，里头大伙那么那又比了，这咱南边嘛，西的，比都露露的。哎，你比如露露的家呢，比如到那阿叔的盆里比如，你露了老家没抽烟，那家罗的，下白嘛，腊白嘛，但南安楼呢，你个，你老那边经理啊，你老阿里呢，你老到那他那，罗在南安楼啊，那你露永久把我那个，下白腊白里多嘛，那罗后面木，先干南楼，先干南楼没，阿苦嘞，罗来一个，你个面的呀嘞，那我的呀去，就那罗到那。可以抱你，就是，要去买。